ရက်များအားလုံးပဲမင်္ဂလာပါခင်ဗျာ။ယင်းစားဝယ်စီစဉ်ကားနေပြီးပရိသတ်များနဲ့ပြန်လည်ဆုံနေကြပါပြီ။ဒီလိုပြန်လည်ဆုံနေကြပြီဆိုတော့ပရိသတ်များတွေလည်းကျွန်တော်ကဖန်ပြီးဖို့အတွက်ဟင်းလျာနှစ်ခုကလည်းအစင်းသိပြင်ထားလို့ပြေးပါပြီဗျာ။စင်းသိပြင်ထားပြီးပြီဆိုတော့ဒီနေ့မှာပရိသတ်များအကြောင်းတင်ဆက်ပေးခြင်းနဲ့ဟင်းလျာနှစ်ခုရှိပါတယ်။အဲဟင်းလျာနှစ်ခုကဘာလဲဆိုတော့ပထမတစ်ခုကဆိုရင်ဂျပန်ပါ။ဂျသားအကြောင်းအကောင်လိုက်ကောင်မှအကြောင်းကျင်းရတာအနံ့မှုမွေးလေးနဲ့ပို့ပြီးတော့ထည့်ပြီးတော့မှပေါင်းမယ်ပြီးလို့ရှိရင်တော့ကျွန်တော်ဂျင်ဂျာဝါချာဆော့လေးနဲ့တို့ပြီးစားလို့ရမယ်ဂျပန်လေးကိုပေါင်းပါပါနောက်တစ်ခုပါဆိုရင်တော့ကျွန်တော်အရင်ကြိုက်တဲ့ဟင်းတစ်ခုဖြစ်တယ်ဗျအဲ့ဒါဘာလဲဆိုတော့ကနန်းကော်ချော်ပါပစုံကော်ကျော်လေးချိုးရကြတယ်ကြော်ပြီးတော့စားကြတယ်ကနန်းကော်ကျော်လေးရဆိုဘယ်လိုလဲဆိုတော့ကနန်းသားလေးတွေကိုကြက်အုပ်လေးနဲ့ကော်မှုတ်လေးနဲ့ထည့်ပြီးတော့မှစားရမယ်ဆိုရင်တော့ तू ကစီစီလေးနဲ့အဲ့လိုမမာလေးပုံစံမျိုးလေးကြော်ပြီးတော့စားတာပါအရင်ကလည်းစားလို့ကောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီဟင်းလန်တစ်ခုလည်းရွေးချယ်ပြီးဝါပြီးဆိုတော့ကျွန်တော်စားပြီးတော့ချက်ဖို့အတွက်ပြင်ဆင်ရအောင်အရင်ဆုံးကျွန်တော်တို့ကြက်သားကိုအရင်ဆုံးစားပြီးလုံးမှအဆင်ပြေမှချင်တယ်။ဘာလို့လဲဆိုတော့ကြက်သားကကျွန်တော်တို့အကောင်လိုက်ဆိုတော့အရန်ဝင်ထူတယ်၊ကြက်ကလည်းအရန်ဝင်ကြည့်တယ်။နောက်ပြီးလို့ရှိရင်ချက်ဖို့အတွက်ပြုတ်ဖို့အတွက်နူးဖို့ကလည်းအချိန်ရင်းကြာမှဆိုတော့ကြက်သားကိုပဲအရင်ဆုံးကျွန်တော်စားပြီးတော့လုပ်အောင်။ဒါတော့ဒဲဦးလေးလုပ်ယူမယ်။လုပ်ရှင်အပူပေးထားမယ်။အပူပေးထားရင်လည်းကြက်သားချက်ဖို့အတွက်ပြင်ဆင်ရအောင်ကြက်သားထည့်ပြီးခါကြရင်အနံ့လေးပို့ပြီးမွေးသွားဖို့အတွက်ကိုကြက်သွန်ဖြူထားလို့ပေါ့လေငါကြက်သားကိုဓာတ်ရိုက်မယ်ပြီးတော့ရင်ကြက်သွန်ဒီချမ်းချမ်းပဲထားလို့ပေါ့နှလုံးတော့ပေါ့ပြီးတော့ရင်ဂျင်းကိုလည်းကျွန်တော်ခက်ကြီးကြီးကိုဓာတ်ရိုက်မယ်ကျင်းနဲ့မများနဲ့တို့ကျင်းအောင်ဆိုတော့ကျွန်တော်ဂျင်းမများလေးထည့်မယ်။အဲရှားပြီ။ပြီးတော့ရင်အနံ့ပို့ပြီးမွေးသွားဖို့အတွက်ကိုချက်သွုံမိတ်ထည့်လိုက်မယ်။အဲ့ဆိုတော့ကျွန်တော်ဒီခေါက်ချက်တဲ့ခါကျရင်တော့ကျွန်တော်စီတက်ပြီးတော့ချက်မှာမဟုတ်တော့ဘူး။ဒီထည့်ဦးရေထည့်ထားမယ်။ပြီးလို့ရှိရင်ပေါက်ပစ္စည်းတွေထည့်မယ်။ကျွန်တော်ထည့်ပြီးတော့ပြုတ်ထားမှာမှာ။အဲ့တော့ကျွန်တော်ရေထည့်လိုက်အောင်ရှိဦးတဲ့ကြောင့်ထဲတဲ့ခါကျရင်ကြက်တကောက်မြုပ်စာအတွက်ကိုများများလေးထည့်ပေးမယ်။အဲရှားပြီဆိုရင်တော့ကျွန်တော်ချိုတင်မီလှိထားတဲ့ပါဝင်ပစ္စည်းလေးတွေကိုထည့်လိုက်မယ်။ပြီးသွားရင်ကြက်သားထည့်မယ်။ကြက်သားထည့်ပြီးသွားပြီဆိုရင်တော့ဒီထက်မှာအရသာပုံမအောင်လို့ကျွန်တော်အရသာမုံစာပြီးထည့်ရအောင်ကျွန်တော်အရသာထည့်ဖို့အတွက်ကိုငရုတ်ကောင်းနည်းနည်းထည့်မယ်ပြီးသွားရင်ကြက်သားမှုန့်လေးနည်းနည်းထည့်မယ်တီယိုဟင်းချက်ဝိုင်လေးနှစ်စုံလောက်သုံးစုံလောက်ထည့်မယ်ပြီးတော့ရင်တရုတ်မဆလာတစ်စုံလောက်ထည့်မယ်အချိုအတွက်ကိုကြတော့ကြားလေးနည်းနည်းထည့်မယ်ကဲပြီးသွားရင်တော့ကျွန်တော်တို့အဖုံးအုပ်ထားပြီးတော့စောင့်နေလဲအောင်ပဲအဲ့တော့ကြသားကျွန်တော်တို့နူးအောင်လို့စောင့်နေတဲ့အချိန်မှာကျွန်တော်ကနန်းခေါ်ချုပ်တက်ကိုဆက်ပြီးတော့ပြင်ရအောင်ကနန်းကော်ချိုတက်ကိုဆက်ပြီးပြင်တော့မှဆိုတော့ကနန်းကော်ချိုတက်ပေါင်းပစ္စည်းတွေကတော့အရန်ခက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 ်လည်းမဟုတ်ပါဘူး။ရန်ကိုလည်းရိုးရှင်းပြီးတော့ရန်ကိုလည်းလည်ကူလာပါတယ်။အဲ့ဒါဘာလဲဆိုတော့ကြက်သွမ်းမေးလေးတွေကိုကျွန်တော်ပါပါလေးပြီးပြီးတော့ထည့်မယ်။ကပရိသတ်များကြက်သွမ်းမေးကိုပါပါလေးမချက်ဘူး။အချောင်းရှည်လေးချက်တယ်ဆိုလည်းထည့်လို့ရပါတယ်။ကြက်သွမ်းမေးလေးတွေကိုကျွန်တော်အကွင်းလိုက်လေးတွေပါပါလေးတွေပြီးပြီးတော့ထည့်မယ်။ကြက်သွမ်းမေးလေးတစ်ခါချက်ရင်ကျွန်တော်စိတ်ရှည်ရှည်လေးနဲ့လီးပြီးရပါမယ်။ဒါလို့ကြက်သွမ်းမေးကိုအရန်ချိန်ပြီးတီးလိုက်မယ်ဆိုရင်ကြက်သွမ်းမေးကရည်ထွက်ပြီးတော့ပြေးသွားမယ်ဆိုရင်တော့ဒီဟင်းထဲမှာဆိုရင်အနံ့ကြီးပုံကြီးနံသွားပါလိမ့်မယ်စားလို့လည်းကောင်းမှာမဟုတ်ပါဘူး
အဲ့တော့ဖြည်းဖြည်းချင်းဒါလေးနဲ့ပါပါလေးပဲဆွဲပြီးတော့ကြည့်ပြရမယ်ခုဆိုကျွန်တော်ကျွတ်တုံးမိတ်ဒီလိုပါပြီဆိုတော့ပုဂံထဲမှာခဏလေးဖယ်ပြီးထည့်ထားလိုက်အောင်ဆိုတော့ကျွတ်တုံးမိတ်ပြီးသွားပြီခဏလေးဖယ်ထားလိုက်မယ်ပြီးသွားရင်ကျွန်တော်တို့ဘာထည့်မလဲဆိုရင်တရုတ်နဲ့နဲ့တရုတ်နဲ့နဲ့ကိုကျွန်တော်ပါပါလေးလေးပြီးတော့ထည့်ရအောင်တော့တရုတ်နယ်နယ်ထဲတဲ့ခါကျတဲ့အရန်နုံနုံစင်ပြီးထည့်မယ်ဆိုရင်လည်းတရုတ်နယ်နယ်နိုင်ရအရန်နိုင်သွားမယ်ဆိုရင်ဒီဟင်းကစားလို့ကောင်းမှာမဟုတ်ပါဘူးအဲ့တော့အရန်ကိုလည်းနုံနုံမစင်တဲ့ပုံစံမျိုးလေးနဲ့ပြီးပြီးတော့မှထည့်ပေးမယ်ဆိုတော့တရုတ်နယ်နယ်လေးရပြီခဏမှခဏဖယ်ပြီးထည့်ထားလိုက်မယ်ပြီးသွားရင်တော့ကျွန်တော်ပကန်းထဲမှာအလှဆင်မှုတော့ကိုခန်းကြီးသေးလေးတွေပါပါလိမ့်မယ်ကျန်ရင်ဒီလေးရပြီပြီးသွားရင်တခွားစီကိုလည်းပါပါလေးလေးပဲခွားစီလည်းရှာပြီအောက်ဆိုရင်ကျွန်တော်တို့အခုအချိန်ရအချိန်လေးမှာမကန်နဲ့မှာအလှလေးနဲ့နောက်ဆင်ထားလိုက်ရအောင်ကကနန်းကကြော်လေးကိုကြော်တဲ့ခါကျရင်ကြောက်ကြော်ပုံစံမျိုးတိုင်းအချက်လိုက်ကြော်မယ်ဆိုလဲရတယ်အလေးလေးလိမ့်မယ်ဆိုရင်ရပါတယ်ဒါကပရိသတ်ရဲ့စိတ်ချိုက်ပေါ့ကျွန်တော်ဒီနေ့မှဆိုတော့အချက်ပုံစံလေးကြော်မယ်ဒါလို့အဆင်ပြေမယ်ဆိုရင်တော့အလေးလေးနေတော့လေ့ကြည့်ကြတာပေါ့ကဲပြီးသွားပြီဆိုရင်ကျွန်တော်ပကံထဲမှာအလှလေးနေတော့ဆင်လိုက်ရအောင်အလှဆင်တာကလည်းပုံစံတိုင်းပဲပရိသတ်များသိပါတယ်စင်နေချက်ပုံစံတိုင်းလေးပဲယူရှင်လေးပဲဆင်သွားမှာပါဒီလိုသွားသေးလေးတွေချက်ပြီးတော့တင်သွားမယ်ကျင်းတော့တော့ပကံနဲ့မလေးအလားဆင်ပြီးသွားပြီဒီလိုသွားရဆိုရင်ကျွန်တော်အစင်းနဲ့ထည့်ပုံပဲဆိုတော့ခဏလေးဖယ်ထားလိုက်မယ်ကဲအလားဆင်မှုလည်းပြီးသွားပြီဆိုရင်တော့ကျွန်တော်ကြက်ဥနဲ့ကနန်းကော်လေးနဲ့ကြော်ဥတက်ကိုအရင်ဆုံးခောက်ပြီးတော့ပြင်ဆင်ထားလိုက်ရအောင်ခောက်ပြီးတော့ပြင်ဆင်မှာဆိုရင်တော့ကျွန်တော်တို့ကြုတ်ယူမယ်ပြီးလို့ရှိရင်ကြုတ်လေးတွေကိုလုံးကြီးစီဖောက်ပြီးတော့ထည့်သွားမယ်ကြုတ်ဖောက်ပြီးတော့ကျွန်တော်ခောက်ပြီးထည့်နေမှာပရိသတ်များတစ်ခုပြောချင်ပါတယ်ကြုတ်ကျွန်တော်သုံးလုံးထည့်မယ်ဆိုရင်ပကံထဲမှာသုံးလုံးလုံးဆက်ပကံကိုယူတယ်ပြီးလို့ရှိရင်တစ်ခါတည်းဖောက်ပြီးတော့ထည့်ကြတယ်ထည့်လို့မရတော့ဘူးရပါတယ်ဒါပေမဲ့ကျွန်တော်ကဒီနီးလေးကိုသုံးလဲရဘာဖြစ်လို့ဆိုတော့ပကံထဲကိုတစ်ခုကိုယူတယ်ကြုတ်ကိုဖောက်လိုက်တယ်ဖောက်လို့ရှိရင်ဒီမှာကြည့်လိုက်တဲ့ဒီထက်မှကျွန်တော်တို့ကြောက်ကောင်းလားမကောင်းဘူးလားကဲလို့အစတွေများပါနေလားဒါတွေကိုတစ်ခါလေးရွေးမယ်ရွေးပြီးတော့မှကျွန်တော်အကောင်လုံးအဆင်ပြေပြီဆိုတော့မှပကံလေးကိုထည့်လိုက်မယ်ဒါပထမတစ်လုံးကကိစ္စမရှိပါဘူးဒုတိယတစ်လုံးကိုကျွန်တော်တို့ဒီလိုဖောက်ပြီးဒီပကံလေးမှာချက်ချင်းထည့်လိုက်မယ်ကဲလို့များသွေးစားတယ်အစတွေပါသွားမယ်ဆိုရင်တော့ကြောက်နှလုံးလုံးကသုံးလို့ရမှာမဟုတ်ပါဘူးအဲ့လိုမျိုးဆိုရင်ကျွန်တော်လွတ်ပြရပါလိမ့်မယ်အဲ့လိုမျိုးဖြစ်အောင်အတွက်ကိုကျွန်တော်တို့ကဒီလိုပကံလေးလုံးပို့ပြီးတော့သုံးနေထည့်ပြီးတော့တခြားကြည့်လိုက်တယ်ပုတ်နေလားမပုတ်ဘူးပုတ်ဘူးဆိုရင်တော့ထပ်ပြီးတော့သုံးလို့ရတယ်ကျွန်တော်ကျုပ်အပုံများထည့်ပြီးသွားမယ်ဆိုရင်တော့ကျုပ်ဒီပကံလုံးကလက်ဟတ်သားဖြစ်သွားပါလိမ့်မယ်ဟဲ့ဟောဆိုတော့ကျုပ်သုံးလုံးလေးရှားသွားပြီကျုပ်လေအမြင်ကြောတွေအကုန်လုံးပြတ်သွားတဲ့ချီကိုခောက်ပေးမယ်ဆိုကျုပ်ခောက်တဲ့ခါကျရင်ပရိသတ်မြောက်တစ်ခုထပ်ပြီးတော့ကြံပြူးနေတာကတော့ခရင်နဲ့ဖြစ်ဖြစ်ဒါမှမဟုတ်ကျုပ်ခောက်တဲ့တန်းနဲ့ဖြစ်ဖြစ်ခောက်ပေးပါလိမ့်ဟိုဇုံးနဲ့ခောက်မယ်ဆိုရင်ပြောင်းလာမှုရပါတယ်ဒါပေမဲ့ခင်းတဲ့ခောက်တဲ့ခါပို့ပြီးတော့လဲမြန်ဆန်တယ်ပို့ပြီးတော့လဲလွယ်ကူတယ်ဘာကြောင့်လဲဆိုတော့ကျုပ်မှသူ့အမြင်ကြောတဲ့အချွဲကြောတွေရှိပါတယ်ခင်းရဆိုရင်တော့မြန်မြန်လေးလဲသူ့အချွဲကြောတွေကိုမြင်ကြောတွေကိုပြတ်စေပါတယ်ခောက်တဲ့ခါကျရင်လဲကျုပ်ကခောက်ရခါကျတော့ပို့ပြီးတော့လဲရန်ကုန်လဲလွယ်ကူပါတယ်တော့ကျုပ်ခောက်တော့ကျုပ်အမြင်ကြောတွေအကုန်လုံးပြတ်လောက်ပြီးဆိုရင်တော့ခန်းန်းသားစာပြီးထည့်လို့ရပြီကျုပ်ရတဲ့ခါလေးမထည့်ခင်မှာကျတော့သူ့လောက်ကိုငယ်လေးဖယ်ပြီးတော့ပကံထဲမှာခွဲထည့်ထားမယ်ခွဲထည့်ပြီးသွားဆိုတော့ကျွန်တော်ကြောက်တယ်မှာခောက်ရတဲ့ခါကျပုံပြီးလဲပြူသွားအောင်လို့အပြင်မှာနည်းခြေထားပြီးလိုက်မယ်ဟုတ်ကဲ့ကနန်းသားကြီးလည်းခြေသွားပြီဆိုရင်တော့ကြောက်တယ်ရတဲ့ခါကျထည့်လိုက်တော့မယ်
ခဏနာလေးထည့်ပြီးသွားပြီဆိုရင်တော့အရသာတို့ကြောင့်စားပြီးတော့ထည့်ရအောင်ခဏနာမှာသူ့ရဲ့ငကိုအငံပါပြီးသားဖြစ်တဲ့အတွက်ကြောင့်အငံမထည့်တော့ဘူးတကြားလေးနည်းနည်းလေးထည့်မယ်အငံမထည့်တော့ဘူးဆိုပေမဲ့ဒီထက်မှာကျွန်တော်ဘာနည်းနည်းထည့်မလဲဆိုတော့ဖျူးစီလေးနည်းနည်းထည့်မယ်ကျိုးရှင်မှုပေးမယ်ပြီးတော့ရင်မြေုပ်ကောင်းနည်းနည်းထည့်ပေးမယ်မြေုပ်ကောင်းနဲ့ထည့်ပြီးသွားပြီဆိုရင်တော့အစင်းသင်းလီးချတဲ့တရုပ်နညာလေးတွေကိုထည့်ပေးမယ်ပြီးတော့ရင်စက်တုံမဲလေးကိုလည်းနည်းနည်းထည့်မယ်အဲ့တော့ကျွန်တော်စပီးတော့မှုပေးမယ်ပြီးသွားရင်တော့ကျွန်တော်ကော်မုံထည့်ဖို့ပဲအချိန်နဲ့ကော်မုံထည့်တဲ့အခါမှာဒီနေရာမှာနှစ်မျိုးသုံးကြတယ်ပဲကျိုးကကျတော့ကော်မုံမြမြအောင်ရေနည်းနည်းလေးနဲ့ပဲပြပြလေးဖြောင်းလိုက်တယ်ပြီးတော့မှကြောက်လို့ထည့်ပြီးတော့မှုတယ်လိုမျိုးလေးရပါတယ်ဒါမှမဟုတ်ကော်မုံတစ်ခါရောပြီးထည့်မယ်ဆိုလည်းရပါတယ်ဒါပေမဲ့ကျွန်တော်ကတော့ကော်မုံလေးကိုတော့ရေနည်းနည်းနဲ့ပြပြလေးဖြောင်းပြီးတော့မှကြော်ရတာပို့ပြီးတော့ကြိုက်တယ်အဲ့တော့ကော်မုံလေးကိုနည်းနည်းလေးဖြောင်းလိုက်မယ်ကော်မုံယူမယ်ကော်မုံကိုအားလုံးပေါင်းမိသားစုလေးနဲ့၃စုံလောက်ပြီးသွားရင်ဒီထည့်ကိုရှင်းနေနေထည့်မယ်ဒီထည့်ပြီးသွားရင်ဒီကော်မုံလေးတွေကိုပျော်ပေါင်းလို့ကျွန်တော်တို့မှွေပေးလိုက်မယ hello ကျွန်တော်ကော်မုံလေးတွေရေနည်းနည်းဖြောတဲ့ခါကျတော့ကျွန်တော်ပြပြလေးဖြစ်သွားပြီအားလေးကိုကျွန်တော်ကြုပ်ရအောင်ထည့်မယ်ရှားပြီဆိုရင်ကျွန်တော်ချက်ပြီးတော့ငွေပြီးနေထားပေးမယ်အခုဆိုကျွန်တော်ကော်ရည်လေးကိုလေးဖြောပြီးတော့ထည့်ပြီးသွားပြီကျုပ်ကနန်းရသာပြုရှင်အရွယ်အကုန်လုံးစုံပြီးတော့ကျွန်တော်တို့အပြင်မှာခဏလေးဖယ်ပြီးတော့ထားလိုက်မယ်ခုဆိုရင်တော့တော်တော်များများစုံစုံလင်းလင်းပြီးသွားပြီဆိုတော့ဒီနားလေးကိုနည်းနည်းလေးရှင်းထားလိုက်မယ်ဆိုရှင်းပြီးသွားရင်ဘာလုပ်မလဲဆိုရင်ကြက်သားကိုအရင်ကြည့်မယ်ကြက်သားအဆင်ပြေပြီလားမပြေဘူးလားဒီခါလေးကြည့်အောင်အဲ့ဒါဆိုကျွန်တော်တို့ကြက်သားချက်လောက်ကြည့်လိုက်ရအောင်ကြက်သားတော့လုံးမယ်အနည်းဆုံးတော့သူ့ကိုကျွန်တော်တို့နိုင်ဝက်45မိနစ်လောက်ထားပြီးတော့ပေါင်းပေးရမှာဒီနေ့တော့ပေါင်းရမှာပေါ့ဒါကတော့ကျွန်တော်ဖြုတ်တဲ့ပုံစံမျိုးဖြစ်သွားတာပေါ့ဒါပေမဲ့ခဲစားမယ်ဆိုရင်လေမိရေရမ်းပုတ်ပုတ်ဆူဆူနဲ့ပြုတ်မယ်ဆိုတော့ဒါပြုတ်တယ်ဆိုတော့ပါလိမ့်မယ်ဒါဆိုရေလေးကနည်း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 ချင်းစီပဲစုနေမယ်ပူတယ်လေးရှိနေမယ်ဆိုရင်ဒါပေါင်းတဲ့ပုံစံမျိုးတော့ဖြစ်သွားပါလိမ့်မယ်အဆိုရင်ရောချက်သားနှုတ်ဘက်ကိုအချိန်တော်တော်ကြာထပ်ပြီးပြအောင်ပါဆိုတော့ကျွန်တော်ချက်သားနှုတ်ဘက်ထီကိုခဏလောက်စောင့်လိုက်ရအောင်ဟုတ်ကဲ့ပါခုဆိုတော့ကျွန်တော်ချက်သားကိုလည်းနှုတ်ဘက်ကိုတော်တော်ကြာလေးလေးစောင့်ပြီးသွားပြီဆိုတော့ချက်သားနှုတ်မနှုတ်လေးချက်လောက်စမ်းကြည့်အောင်နှုတ်ပါပြီဆိုရင်တော့အဆင်သင့်ပြပြပါဗျာအခုကြတာတော်လေးဤပြီးတော့နူးနေပြီနူးနေပြီဆိုရင်တော့ကျွန်တော်ပကံနဲ့ထည့်လိုက်ရောပဲအရန်ကြာရေးဆက်ထားမယ်ဆိုရင်တော့ကျွန်တော်ပေါင်တွေရောတောင်ပံတွေရောပြုတ်ထွက်သွားမယ်ဆိုရင်တော့ဟင်းဝဲပြင်းနှာမှာမဟုတ်ပါဘူးအဲ့တော့ပြေးလိုက်မယ်ပြီးရင်ကြတာထည့်ဖို့အတွက်ပကံလေးတစ်ချက်ယူမယ်ကြတာကိုခတ်ပြီးတော့ထည့်မယ်ဆီပြီးသွားပြီဆိုရင်တော့ခန်းထဲမှာယူပြီးတော့ထည့်လိုက်မယ်ခုဆိုကျွန်တော်တို့ပုံစံမျိုးပြောင်းလို့ရပြီအဲ့တော့ဒီပကံနဲ့အစီပြေသွားဖို့အတွက်ကအဝင်ဝင်ကြဖြစ်သွားဖို့အတွက်ကြောင့်သားလေးကိုမောက်ခုံလေးထားလိုက်မယ်ဒါနည်းနည်းပို့ပြီးတော့အစီပြေတယ်ရပါပြီဆိုရင်ကျွန်တော်တို့ပေါ်ကနေ sauce ချက်ပြီးတော့ထည့်ဖို့ပဲကြံတော့တယ်
ပြီးတော့ sauce ချက်ပြီးထည့်တော့မှာဆိုတော့ဒီကိုခဏလေးဖယ်ထားလိုက်မယ်။သုံးစံတိုင်းပဲချက်ပြုတ်ထားတဲ့အရင်နဲ့ပဲကျွန်တော် sauce ဆက်ပြီးတော့ချက်မယ်။ဆက်ချက်မယ်ဆိုတော့ဒီကိုပူပေးမယ်။ပြီးသွားလို့ရှိရင်စီထည့်မယ်။ဒီမီးလေးနဲ့ရှော်ထားလိုက်မယ်။စီပူအောင်စောင့်နေတဲ့ချိန်လေးမှာကျွန်တော်ဂျင်းလေးတွေလီးလဲအောင်ဂျင်းလေးတွေကိုခပ်ပါးပါးလေးလီးမယ်လီးပြီးသွားရင်ကျွန်တော်တို့အမြင်လေးတွေပြန်ပြီးတော့လီးလဲအောင်ကဲဂျင်းမြင်လေးလီးပြီးသွားပြီဆိုရင်တော့စီလဲပူလာပြီထည့်ပြီးတော့စစ်တက်လိုက်မယ်ခုဆိုတော့ဂျင်းနဲ့လေးတော်တော်လေးမှုဝေးပြီးတော့ကျွတ်လာပြီဆိုရင်တော့မီးလေးနည်းနည်းလေးပြန်လျှော်လိုက်မယ်မီးလေးနည်းနည်းလျှော်ပြီးသွားပြီဆိုရင်တော့ခူးစီလေးနှစ်စုံလောက်ထည့်မယ်ပြီးသွားရင်ဒီရောက်ဟင်းချက်တဲ့ဝိုင်လေးနှစ်စုံလောက်ထည့်မယ်ပြီးရင်ဘန်းကန်ပြာကြီးအနောက်နည်းနည်းလေးထည့်မယ်ကြောက်သွားရင်စီတက်ပေးမယ်အနံ့မှွေးလာပြီဆိုရင်တော့ကြသားပြုတ်ထားတဲ့အရေလေးကိုခတ်ပြီးတော့ထည့်လိုက်မယ်တော့ကြသားပြုတ်ထားတဲ့အရေလေးကိုပြန်ပြီးသုံးပါပဲဒီဟင်းကပို့ပြီးတော့အခြားသာရှိသွားပါဆိုတော့အနှစ်ကလည်းဂျင်းနဲ့လေးနဲ့လည်းမွေးနေပြီဆိုတော့မီးလေးကိုနည်းနည်းလေးရှော့လိုက်မယ်အရင်ဆုံးအခြားသာလေးမြည်ကြည့်ရအောင်အခြားသာတော့မနေတော့ပဲဒီတော့ဖြတ်သွားပြီဆိုရင်တော့ကျွန်တော်ပါဆက်ထည့်မယ်ဆိုရင်ငန်းပို့ပြီးမွေးသွားအောင်လို့စီမွေးလေးချက်မယ်နေရာချပြီးတော့မွေးပေးမယ်ပြီးသွားပြီဆိုရင်တော့အပေါ်အောင်နေပြီးတော့ဘားပေါ်နေလောင်းပေးလိုက်ရုပ်ပဲပြီးသွားပြီဆိုရင်တော့အပေါ်ကနေပြီးတော့ကျွန်တော်ကျက်တုံမိတ်ပါပါစီထားတာလေးကိုရွှေ့ပြလိုက်တော့ကျက်တုံမိတ်ပါပါစီထားတာလေးလည်းဖြူပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ပထမဆုံးဟင်းလာဖြစ်တဲ့ကျက်ပေါင်းဟင်းလေးရတော့ဖြူသွားပါပြီဗျာအဲ့တော့ကျွန်တော်ချက်ပေါင်းပြီးသွားပြီဆိုရင်တော့တိတ်မကြတော့ပါဘူး။နောက်ဟင်းတစ်ခုကလည်းမြန်မြန်လေးနဲ့ကြက်ပါပါ။ဘာလို့လဲဆိုရင်တော့ကနန်းကော်ကျော်လေးဆက်ပြီးတော့ကြော်ရအောင်။ကနန်းကော်ကျော်ကျော်ဖို့အတွက်ကိုတဲဟုတ်အပူပေးမယ်။ပြီးသွားရင်အထဲမှာစိုးလေးရေလေးနည်းနည်းတုပ်ပေးလိုက်မယ်။တုပ်ပေးပြီးသွားရင်တော့စီချက်မယ်။သုံးစုံလောက်ထည့်ပေးရအောင်ပြီးရင်ဂျဲဟိုအနှံ့ကိုစီပါလိုက်မယ်စီပူလာပြီဆိုရင်တော့ကျွန်တော်အစင်သစ်မှွေထားနေထားတဲ့ကနန်းကော်ကြီးထည့်ပြီးတော့ကြော်လို့ရပါပြီဆိုတော့ရင်စီပူလာပြီဆိုရင်တော့ကျွန်တော်ထည့်ပြီးတော့ကြော်လိုက်တော့မယ်
ိုင်းပြထားလိုက်မယ်ကလာတချမ်းအနေထားတစ်ခုတော့ရပါပြီဆိုတော့မှကျွန်တော်တချမ်းကိုလှန်ပေးမယ်ဒီဝါနော်ကြောင့်ကျုပ်လှမ်းအဆင်ပြေအောင်လို့ကျုပ်နာသာလေးတွေမှာစီလေးနည်းနည်းလိုက်ပြီးတော့ထည့်ပေးမယ်။ဒါချမ်းအနေထားရပြီဆိုတော့နောက်တစ်ချမ်းကိုကျွန်တော်တို့လှမ်းလိုက်တော့မယ်။ Okay. ကွတီပဲ။ရပါပြီ။ဒီကျုပ်ကြော်တဲ့ခါကြရင်ကနန်းကော်ကြော်ပဲဖြစ်ဖြစ်ကျုပ်ကိုကြော်တာဖြစ်ဖြစ်ဒီလှန်တဲ့ခါကြရင်တခုတတိထားမှာဂျေဟိုးကလည်းအနေတော်နေထားပူနေရပါမယ်ပြီးလို့ရှိရင်စီလဲရှိနေရပါပဲစီရှိပြီးတော့ဒဲဟိုးမပူဘူးဆိုလဲကျော်လှန်ဖို့အတွက်အဆင်ပြေမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်ဒါတော့အနေထားတခုတော့ကျင့်ထားရတာပေါ့အရင်ကမြောက်ပြီးတော့လည်းပြစ်စရာမလိုပါဘူးအနေတော်နေထားလေးတွေလေးဖတ်ဆိုလှန်ပြေးလိုက်မယ်ဆိုတော့ရပါပါကြီးကျွန်တော်လည်းအရင်ကလည်းသူပဲကျင့်ခဲ့ရတာပဲဆော့ဆော့ချင်းကစားဆိုလဲလက်ပေါ်ကြတဲ့ဟာကြအပြုတ်ကြတဲ့ဟာကြာနေပေါ့ဒါပေမဲ့နောက်ပိုင်းကျတော့လဲတော့သူနဲ့အနေတော်လေးရှားသွားတာပါပဲဒီဘက်ကနေမှထည့်လိုက်တော့မယ်ဒီဘောကနေမှနည်းနည်းလေးကြည့်လို့ကောင်းအောင်လို့ကျက်သွမ်းမိတ်လီထားလေးတွေကိုဖြူပြီးတင်ပေးလိုက်မယ်โอเคပါခုဆိုရင်တော့ကျွန်တော်ရဒုတိယဟင်းလျာလေးဖြစ်တဲ့ကနန်းကော်ကျော်လေးကလည်းပြီးသွားပါပြီဗျာโอเคပါခုဆိုရင်တော့ကျွန်တော်ယနေ့စားဝယ်စီစဉ်ကနေပြီးပရိသတ်များကိုတင်ဆက်ပေးခြင်းနဲ့ဟင်းလျာတစ်ခုအားလည်းပြီးသွားပါပြီပထမတစ်ခုပေါ့ဆိုရင်တော့ဂျပန်လေးပါရိုးရှင်းရှင်းလေးပဲဂျင်းနဲ့မွမွေးလေးနောက်ဆုံးကတော့ဆော့စ်လေးတောင်းထားတာပါအရန်ကိုလည်းဆော့လုတ်ကောင်းနဲ့အဟာရလည်းအရန်ကိုရှိပါတယ်နောက်ဆုံးတစ်ခုကဆိုရင်တော့ကနန်းကော်ကျော်လေးပါဒီကနန်းကော်ကျော်လေးကဆိုရင်တော့ကနန်းနဲ့ကျဲဦးနေမှာကော်မိုနဲ့ရောပြီးကျော်ထားတာပါစားလိုက်တော့တာမန်ကျဲဦးကျော်နဲ့ရသားလေးနည်းနည်းတော့ကွာပါတယ်ဘာဖြစ်လို့ဆိုတော့ဒီထဲမှာကော်ပါအတွက်ကြောင့်နည်းနည်းစစ်စစ်တွတ်တွတ်လေးဖြစ်နေမှာပဲစားလို့လည်းအယံကောင်းပါတယ်ဗျအားကြောင့်ဒီနေ့ရှင်နေစားပွဲစီစဉ်ကနေပြပရိသတ်များကိုတင်ဆက်ပေးခြင်းနဲ့ဟင်းလျာတစ်ခုအားလည်းပြီးသွားပြီဆိုတော့ပရိသတ်များလည်းချိန်နေတယ်မလို့မျှော်လင့်ပါတယ်ဗျပရိသတ်များလည်းချော်ချင်းတင်ဆက်ပေးခဲ့တဲ့ဟင်းလျာတစ်ခုပြန်လည်ပြီးစမ်းချရတဲ့မျိုးချွေတဲ့မိသားစုပေါင်းများပိုင်ဆိုင်တဲ့မာစေးလို့ဆုတောင်းပေးနေပဲနှုတ်ဆက်လိုက်ပါတယ်ဗျအကြည့်ရှုအားပေးကြတဲ့ရှင်နေစားပွဲပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ဗျ